Along me Minglava, Jamaya Vlog Lee and Ape and Lejozo like Bae. Jesu Pubi, Jamaya Vlog Lee, you like and subscribe, look for Nidia Kenjamari. Dini, sharing look be met down Aliaro, Jamaru, Cookim, Dear and Luri, Lucha, Miabi, Niz and Nidan, Tony Jare, Sheet Mask Lady, Etam Chipare. The Sheet Mask Lady, Kono, or Jama Korea website to go and Ibrahim Malai Daba. ตัวกูโลเจเนตตะคู่จีนของเราช่วยอยู่รู้ไม่อ่ะวะตัวรู้ตัวเสร็จไปถ่ายที่ตัวไล่ตาไปจมารู้อยู่ว่าล่ะวะไอ้เราตัวรู้ตัวไปถ่ายแล้วตัวเสร็จดีอ่ะนี่ปาลาลานี่ดิโหจมาเปียว่ามั้ยฮับไซนิกปะเตโตอโลวีราอะบิวติ้ง ถ้าเราคู่ส่วนตัวเราปรับปรุงอะไรผิดไปวะเนาะเมซ่าเดี๋ยวเปลี่ยนสีเลยพอฟิวตี้เนี่ยพี่เราเชื่อได้เปลี่ยนว่าเปลี่ยนไปไหนเนี่ยจูดันพี่เราดูเรื่องยังใจในใจเลยสเนปคิวคัมเบอร์เรดเชนเซนกรีนตี้โคลาจินพาโมกรานิตแอนด์ D3ဆိုပြီးတော့มาပါလာပါတယ်အဲ့တော့မနေ့ဒီညာပေါ့เนาะသူ့လို့တွေ့လိုက်အဲ့တော့မနေ့ကဒီ D3ဆိုတာလေးကိုစမ်းပြီးတော့มาတုံးကြည့်တယ်ပထမဦးဆုံးသူ့ကိုမျက်နှာပေါ်မှာဆက်ဆာချင်းတင်လိုက်တဲ့အချိန်မှာတော့လုံးဝမျက်နှာလေးကအေးဆက်သွားတဲ့ feeling ပြီးတော့ကျွန်မကညနာပြန်မတက်ပါဘူးညနာပေါ်မှာရှိနေတဲ့အဆက်လေးတွေကိုအသားတွေကိုစေဝင်နေအောင်လို့ပုတ်လိုက်တယ်ရလကတော့ချက်ချင်းတိရလေရလကတော့ညနာအသားရတော်တော်လေးကိုဝင်သွားတယ်ပေါ့နော်အဲ့လိုနဲ့အိတ်လိုက်တယ်မနေ့အရာထားတဲ့အချိန်ကျတော့ဘာလေးတိတာလားလဲဆိုတော့ဒီအသားရေရလက်အရန်တိတိတတဝင်လာတာလက်အပြင် นะพุ่นน่ะมาชื่อว่าฉันเลยยาเลยฉอดตัวเราตุยอ่ะเลยป่ะเนาะเอ้อตลอดเลยดีชีทมาสเตอร์โหใส่ตัวได้อาจารย์ไม่รู้ชีทมาสเตอร์ใจแต่ไงจะนี่แหละต้องรู้อย่างรู้แชร์ให้ลงไปไล่ตาป่ะตะไสเลยก็ดีมาป่ะนะ sheet mask ရေတုံးပြီးလို့ရှိရင်ရေပြန်ဆေးစရာမလိုပါဘူးသူ့အသားလည်းဝင်အောင်သူ့ရဲ့အက်ဆန့်လေးတွေကိုပုတ်ပြီးတော့မှလိမ့်ပေးလိုက်ရုံပါပဲပေါ့နော်နောက်တစ်ခုသူကဘာလဲဆိုလို့ရှိရင်အက်ဆန့်တွေကအဲ့ထက်မှအများကြီးအပိုးပါလာတာကိုမတွေ့ရဘူးသူဒီ sheet mask လေးကိုထုတ်လိုက်တယ်ထုတ်ပြီးလိုက်တဲ့အချိန်မှာသူ့ရဲ့အတွင်းရဲ့အက်ဆန့်ကအဲ့တစ်ခုစာ ကွက်တိပါပဲနောက်ထပ်အဲ့ထဲမှာအပိုးတွေကျန်သွားတာမျိုးလည်းမရှိဘူးဟိုအလဟတ်သက်ဖြစ်သွားတာမျိုးလည်းမရှိဘူးပေါ့နော်အဲ့အတွက်ဒါလေးကတော်တော်လေးကိုအဆင်ပြေတယ်သုံးရတာအရန်ကြိုက်တဲ့အတွက် sheet mask ကြိုက်တဲ့သူတွေဝယ်သုံးလို့ရအောင်လို့ share link လေးလုပ်လိုက်ပါတယ်ကြည့်ရှုပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ် please subscribe for me thank you very much